အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော် GED Science Track နောက်ထပ် Life Science နဲ့ဆိုင်တဲ့ဗီဒီယိုတစ်ခုကိုဆက်လုပ်ပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ဘာအကြောင်းပြောပြမှာလဲဆိုရင် Hierarchy of Living Organisms လို့ခေါ်တဲ့သက်ရှိတွေကိုအစဉ်အဆက်ဘယ်လိုဖွဲ့စည်းထားတယ်ဆိုတဲ့ Level of Organization ကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီ Level of Organization အပိုင်းကအရေးကြီးတဲ့အပိုင်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Cells တွေနဲ့ Organelles တွေကိုတွဲပြီးလေ့လာတဲ့အခါမှာဖြစ်ဖြစ် system တွေကိုတွဲပြီးမှတ်တဲ့အခါမှာပဲဖြစ်ဖြစ် G level ကိုမတိထားရင်ရောထွေးနေမှာဖြစ်ပါတယ်ဆိုတော့ရှင်းရှင်းလေးဖြစ်သွားအောင်ကျွန်တော်ပုံလေးဆွဲပြီးတော့နည်းနည်းလေးရှင်းပြပေးမယ်ကျွန်တော်အတူတူလိုက်ပြီးတော့ကြည့်ကြည့်အောင်ကျွန်တော်အရှိပိုင်းမှာ cells theory အကြောင်းကိုနည်းနည်းလေးပြောပြထားပေးတယ်ဒီ cells theory ရဲ့ second principle ကိုဗီဒီယိုကြည့်ပြီးသားတွေဆိုရင်မှတ်မိလောက်ပါပါ second principle ကဘာပြောထားလဲဆိုတော့cells တည်းရဲ့ basic unit of the system နဲ့ system တစ်ခုလုံးနေ living organisms တွေအားလုံးရဲ့ basic unit တည်း cell ဖြစ်ပါတယ်တဲ့ cells က basic unit ဆိုရင် cells ထက်မြင့်တဲ့ higher unit တွေ higher level တွေရောဘာတွေလဲဆိုတာကျွန်တော်တို့ဆက်ပြီးတော့သိထားဖို့လိုပါတယ် cells ထက်မြင့်တဲ့အပိုင်းတွေကျွန်တော်တို့ရှိပါတယ် cells ထက်မြင့်တဲ့အပိုင်းတွေကိုဆက်ပြီးတော့ပြောပြမယ် cells ထက်မြင့်တဲ့အပိုင်း cells တွေစုစည်းလိုက်ပြီးဆိုရင်လည်းဘာဖြစ်သွားလဲဆိုတော့ tissue ဆိုတာဖြစ်သွားပါတယ် cells တွေစုလိုက်မယ်ဆိုရင် tissue ဆိုတဲ့အပိုင်းဖြစ်သွားတယ် tissue တွေစုလိုက်မယ်ဆိုရင်တော့ organ ဆိုတာဖြစ်သွားတယ် organ တွေစုလိုက်မယ်ဆိုရင်တော့ system ဆိုတာဖြစ်သွားတယ်အဲ့ဒီ system ကြီးသာထပ်ပြီးတော့စုလိုက်မယ်ဆိုရင်တော့နောက်ဆုံးသက်ရှိလို့ခေါ်တယ် living organism ဖြစ်သွားပါမယ်ဒါဆိုရင်ဒီလိုမျိုးအစီအစဉ်လေးနဲ့ဖွဲ့စည်းထားတာကို hierarchy of organisms တမမဟုတ်ရင် level of organization လို့ခေါ်ပါတယ်။ပြန်ပြောရမယ်ဆိုရင် cells ဒီ most basic unit cells တွေပေါင်းလိုက်ရင် tissue ဖြစ်သွားမယ်။ tissue တွေပေါင်းလိုက်ရင် organ ဖြစ်သွားမယ်။ organ လို့ခေါ်တဲ့ကိုယ်အင်္ဂါအစိတ်အပိုင်းတွေအတူတကူအလုပ်လုပ်ကြမယ်ဆိုရင်အဖွဲ့အစည်းဒါမှမဟုတ်ရင် system လို့ခေါ်တဲ့အပိုင်းဖြစ်သွားမယ်။ system တွေအကုန်လုံး function လုပ်တဲ့အခါကျရင်သက်ရှိလို့ခေါ်တယ်ကျွန်တော်တို့ living organism လေးဖြစ်ပါပါလိမ့်မယ်ကျွန်တော် example လေးနဲ့ပြောပြပေးမယ်ဥပမာ organ ကိုစပြီးကြည့်အောင် organ ဆိုတာဘာလဲဆိုရင်ကိုယ်အင်္ဂါအစိတ်အပိုင်းကိုပြောတာပါကိုယ်အင်္ဂါအစိတ်အပိုင်းကတော့ကျွန်တော်တို့မြင်လွယ်တဲ့အပိုင်းဖြစ်ပါတယ်မျက်လုံးနဲ့လည်းမြင်ရတဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးရင်းနှီးကြမယ်ဥပမာကျွန်တော်ပြောရရင်ကျွန်တော်နှလုံးပုံလေးတစ်ခုဆွဲပြမယ်နော် heart ပေါ့ဒါဒီကျွန်တော်တို့ရဲ့နှလုံးဖြစ်ပါတယ်အမြင်လေးကြဖြစ်တဲ့နှလုံးကကျွန်တော်အခန်းလေးခန်းရှိမယ်နှလုံးပုံလေးပေါ့နော် heart ဖြစ်ပါမယ် heart ဆိုရင်နှလုံးက organ ဖြစ်ပါတယ်ဆိုတော့ဒီ organ မှာဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့ဒီ organ ကိုကျွန်တော်တို့တိတိလေးဒီနားလေးကိုဓာတ်နဲ့လှီးလိုက်မယ်ကြည့်လိုက်ပြီးတော့မှဒီပပလေးကိုယူလာပြီးတော့မှမိုက်ခရိုစကုပ်အောက်မှာကြည့်လိုက်မယ်ဆိုရင်နော်ဒီအပိုင်းလေးကိုတည်တည်လေးယူလိုက်မယ်ယူလိုက်ပြီးတော့မှမိုက်ခရိုစကုပ်အောက်မှာကြည့်လိုက်ရင်ဘယ်လိုပုံစံတွေ့ရမလဲဆိုတော့ဟောဒီလိုပုံစံတွေ့ရပါလိမ့်မယ ဟုတ်ဒီလိုမျိုးရှက်ဖြာနေတဲ့ပုံစံလေးတစ်ခုတွေ့ရမယ်
ဒီလိုပုံလေးပေါ့နော်ဒီလိုလေးရှက်ပြားနေတဲ့ပုံလေးတစ်ခုတွေ့ရမယ်ဒါကနှလုံးဆိုတဲ့ကြက်သားလေးကအစိတ်ပိုင်းလေးတေးသေးလေးကိုကျွန်တော်ဖြတ်ပြီးတော့မှ Microsoft အောက်မှာကြည့်လိုက်ရင်ဟောဒီလိုပုံလေးတစ်ခုတွေ့ရမယ်တဲ့ဒီလိုပုံလေးကိုကျွန်တော်က cardiac muscle tissue လို့ခေါ်ပါတယ် cardiac ဆိုတာက heart ကိုပြောတာပါဆိုတော့ cardiac muscle ရဲ့ tissue လေးက Microsoft အောက်မှာဟောဒီလိုပုံစံတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီအားလေးကဘာလဲဆိုရင်ဒီမဲမဲလေးနဲ့ကျွန်တော်ခြေထားတဲ့အပိုင်းလေးက nucleus လေးတွေဖြစ်ပါတယ်။ဒါလေးက nucleus လေးဖြစ်ပါတယ်။အဲတော့ heart ကိုတိတိလေးတစ်ပိုင်းဖြတ်ပြီးတော့မှ microscope အောက်မှာကြည့်လိုက်ရင်ဒီလို tissue ပုံလေးကဒီလိုပုံလေးဖြစ်နေတာကိုတွေ့ရပါလိမ့်မယ်။အဲ့ဒီ tissue ကိုမှထပ်ပြီးတော့မှသေးစိတ်ထပ်ကြည့်မယ်ပေါ့နော်။သူ့ရဲ့သူ့ကိုဘာနဲ့ဖွဲ့စည်းထားလဲကျွန်တော်စက်ကြည့်အောင်။ဒီ tissue လေးကိုထပ်ပြီးဖွဲ့စည်းထားတာတော့ cells ဖြစ်ပါတယ် cells ကကြတော့ဘယ်လိုပုံရှိမလဲဆိုရင်ဒါကကျွန်တော် tissue ပေါ့နော် tissue ကဒီလိုပုံလေးရှိတယ်ဒီ cardiac cell ကကြတော့ဘယ်လိုပုံရှိလဲဆိုရင်ဟောဒီလိုဒီလိုပုံလေးရှိပါတယ်ဒါလေးက cells တစ်ခုချင်းစီကဒီလိုပုံလေးတွေဒီလို cells လေးတွေကတစ်ခွင်းတစ်ခုထပ်သွားပြီးတော့မှဖွဲ့စည်းလိုက်တဲ့အခါမှာအော်ဒီပုံမှာတွေ့ရတယ်ဒါ cardiac muscle cell ဒါက cardiac muscle cell ဒီ muscle cells လေးတွေကတစ်ခုနဲ့တစ်ခုပေါင်းသွားပြီးတော့မှပူးသွားတဲ့အခါမှာဟောဒီလိုမျိုးဒီလိုလက်တန်လေးနဲ့ဖြစ်ပါပါတယ်ဒါ tissue ဖြစ်သွားတယ်ပေါ့နော်အဲ cells တွေပေါင်းလိုက်ရင် tissue ဖြစ်သွားတယ်ဒီ tissue တွေပေါင်းပြီးတော့မှကျွန်တော် organ ဆိုတာဖြစ်သွားတယ်ဒီ organ ပေါင်းလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုရင် circulatory system လို့ခေါ်တဲ့သွေးလက်အဖွဲ့အစည်းဆိုတာဖြစ်သွားတယ်ကျွန်တော်သွေးလက်အဖွဲ့အစည်းကိုကျွန်တော်ရှင်းပြပို့ပါတယ်ဒီမှာ heart ရှိမယ်ဒီမှာကျွန်တော်တို့သွေးကြောတွေရှိမယ်ပြီးရင်သူကနေပြီးတော့မှပြန်လာတယ်သွေးပြန်ကြောဆိုတဲ့ vein တွေရှိမယ်စသဖြင့်ဒီလိုမျိုး circulatory system ကြီးတစ်ခုဖြစ်သွားပါတယ်ဒီမှာဆိုရင်ကျွန်တော်တို့ lungs ရှိမယ်ဆိုတော့ဒီလိုမျိုးဟာက circulatory system ဖြစ်ပါတယ်ဒီ circulatory system ထဲမှာတခြားသော organ တွေရှိသေးတယ် heart သည် one of the organ ဖြစ်ပါမယ်ဆိုတော့ဒီ heart သည်ဒီနေရာလေးမှာပါမှာဖြစ်ပါတယ်ပြန်ပြောရမယ်ဆိုရင် cell ဆိုတာအသေးဆုံး unit ဖြစ်တယ် cells တွေပေါင်းလိုက်ရင်ဒီတသေးလေးတစ်ခုချင်းစီပေါင်းလိုက်ရင်ဒီလိုမျိုးကွန်ရက်ကြီးလိုမျိုး tissue ကြီးဖြစ်သွားတယ်ဒီ tissue တွေဆက်ပြီးတော့ပေါင်းလိုက်ရင်အခုလိုမျိုးနှလုံးလေးဖြစ်သွားတယ်ဒီနှလုံးကဘယ်ထဲမှာသွားပြီးအလုံးလုံးနေလဲဆိုတော့ circulatory system ထဲမှာဓာတ်စိတ်တရေသားအနေနဲ့သွားပြီးတော့အလုံးလုံးနေတာကိုတွေ့ရပါလိမ့်မယ်ဒါကကျွန်တော် cells tissue organ system နောက်ဆုံး system တွေပေါင်းလိုက်တဲ့အခါမှာ living organism လို့ခေါ်တယ်တရှိလေးဖြစ်သွားတဲ့အပိုင်းကိုကျွန်တော်ပြပြထားတာဖြစ်ပါတယ်။အဲဆိုရင်နောက်ထပ်ပို့ပြီးသိတာအောင် example တစ်ခုထပ်ပြီးပြောပြမယ်။အဲတော့နောက်ထပ် example ကတော့ကျွန်တော်တို့ muscle ပါပဲ။ဒီတစ်ခါကျတော့ဘာ muscle လဲဆိုရင် skeletal muscle ကိုကြည့်အောင်။အဲဒါကအယိုးလေးပေါ့နော်။အယိုးမှာကပ်နေတဲ့ကြွက်သားရှိတယ်။ကျွန်တော်တို့ကိုယ့်ရဲ့လက်မောင်းကိုကွေးကြည့်လိုက်ပေါ့နော်ကိုယ့်ရဲ့လက်မောင်းကိုကွေးကြည့်လိုက်ရင်လက်မောင်းမှာလက်မောင်းကြွက်သားဆိုတာရှိပါတယ်အဲ့လက်မောင်းကြွက်သားကကျွန်တော်တို့လက်မောင်းရိုးနဲ့ကပ်နေတဲ့အပိုင်းဖြစ်ပါတယ်ဆိုတော့ဒါကကြွက်သားဆိုပါဆိုကျွန်တော်အနီအောင်နဲ့ဆွဲထားတယ်အမဲအောင်လေးကလက်အယိုးဖြစ်မယ်အယိုးနဲ့ကပ်နေတဲ့ကြွက်သားမလို့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ skeletal muscle လို့ခေါ်တယ်ဒါဒီ organ level ဖြစ်ပါတယ်ကြိတ်တာမာဆာဒီမာဆယ်တွေကတေးတေးလေးအစိပ်ပိုင်းလေးတေးတေးလေးတစ်ပိုင်းလောက်ကိုကျွန်တော်ယူလိုက်မယ်ဒီတေးတေးလေးတစ်ပိုင်းကိုယူပြီးတော့မှ Microsoft အောက်မှာကြီးလိုက်ရဲ့တဲ့သူကဘယ်လိုပုံစံရှိတယ်လဲဆိုတော့ဒီ skeletal muscles တွေကဒီလိုပုံစံရှိပါတယ်ကျွန်တော်တို့ထင်းချောင်းတွေကို
ထင်းချောင်းတွေကိုစီးထားတဲ့ပုံစံနဲ့တွေ့ရတယ်။ဒါမှမဟုတ်ねတနခါးတုံးတွေကိုကျွန်တော်စီးထားတဲ့ပုံစံနဲ့တွေ့ပါလေ။ဟောဒီလိုတ िश ူးကြီးကိုတွေ့ရပါလိမ့်မယ်တဲ့။ဒါဒီ skeletal muscle tissue level ဖြစ်ပါတယ်။ skeletal muscle မဟုတ်တော့ဘူး။ muscle ရဲ့မှာ organ အဆင့်မဟုတ်ပဲねကျွန်တော် tissue အဆင့်ကိုကြည့်ရင်ဟောဒီလိုမျိုးအချောင်းလေးတွေစီထားတာကိုစုပြီးစီထားတာကိုတွေ့ရပါလိမ့်မယ်တဲ့။အဲ့ဒါလေးကိုမှကျွန်တော်တစ်ချောင်းချင်းပြန်ဖြုတ်ပြီးတော့ကြည့်မယ်ဆိုရင်နော်ဒီ tissue ကိုမှတစ်ချောင်းချင်းတစစီပြန်ဖြုတ်ပြီးတော့ကြည့်မယ်ဆိုရင်ဘာဖြစ်သွားမှာလဲဆိုတော့ဒီလိုတစ်ချောင်းစီတွေ့ရပါလိမ့်မယ်အဲ့တစ်ချောင်းစီကဘာလဲဆိုတော့ skeletal muscle cell လေးဖြစ်ပါတယ်ဒါဒီတစ်ခုချင်းစီဒီ skeletal muscle cell ဖြစ်ပါတယ်ဒီ cells တခုချင်းစီအခုလိုမျိုးအစုလိုက်အစည်းလိုက်ဖြစ်သွားရင် cells ကနေ tissue ဖြစ်သွားမယ်ဒီ tissue တွေပေါင်းသွားရင်ကျွန်တော်တို့ကင်လို့ရတဲ့ skeletal muscle ဆိုတာဖြစ်သွားမယ်ဒီ skeletal muscle ကလူတစ်ယောက်မှာဘယ်နေရာမှာသွားပြီးပါမလဲဆိုတော့ဒီ muscle တွေဒီကျွန်တော် locomotion system မှာပါပါမယ် locomotion system ဆိုတာကရွေးရှားမှုလုပ်တဲ့နေရာမှာပါတယ်နောက်တစ်ခုကကျတော့ muscular system မှာလည်းပါပါတယ်ကြက်သားအဖွဲ့အစည်းမှာလည်းပါမှာဖြစ်ပါတယ်ဒီ system တွေပေါင်းပြီးလုပ်လို့လိုက်ရင်တော့နောက်ဆုံးတော့ living organism ဆိုရယ်တက်ရှိရပါမှာဖြစ်ပါတယ်ဒီလောက်ဆိုရင်ကျွန်တော် level of organization cells ကနေတခုချင်းစီဖွဲ့စည်းပြီးတော့မှ tissue ဖြစ်သွားတယ် tissue တွေဖွဲ့စည်းပြီးတော့မှကျွန်တော်မြင်ရတဲ့ organ ဆိုရယ်ကိုယ်အင်္ဂါအစိတ်အပိုင်းတွေဖြစ်သွားတယ် organ တခုချင်းစီပေါင်းပြီးတော့မှအတူတူအလုပ်လုပ်ကြရဆိုရင် system ဖြစ်သွားတယ်အဲ့ system တွေဒီမှာကျွန်တော်တက်ရှိရဖြစ်လာတယ်ဆိုတာကိုသဘောပေါက်လောက်မယ်လို့ထင်ပါတယ်အခုလိုအချိန်ပေးပြီးတော့နားထောင်နေတော့ကျေးဇူးတင်ပါတယ်။တကယ်လို့ဒီဗီဒီယိုလေးကသင်ကိုရှင်းစေတယ်၊နားလည်စေတယ်ဆိုရင် like and subscribe လုပ်သွားပေးပါ။တကယ်ချင်းတွေကိုလည်းမျှဝေပေးလို့ရပါတယ်။နောက်ထပ်ဗီဒီယိုအစ်စ်တွေသင်ပေးတော့မှာဒီလိုကျွန်တော် channel လေးကိုဆက်ပြီးတော့စောင့်ကြည့်ပေးကြပါအောင်။အားလုံးကျေးဇူးတင်ပါတယ်။